ကကာယုံကြီးကဒီပေါ်မင်းနဲ့တန်းနဲ့ဖြစ်သွားပြီပေါ့နော်အဲ့ဒါလေးပြောနေကြတာလေးအောင်လည်းခုနလိုမယောင်ရစီဘူးပေါ့ဒီလေးကဟိုကြက်မွေးကြီးလုံးပဲခုနလိုပုံစိမ့်တုံးကြီးလို့ဟုတ်တယ်မလားကဲတောင်းတာမင်္ဂလာပါဆရာကြီးမင်္ဂလာပါညီလေးဟုတ်အဲဒီတစ်ခါတော့ကျွန်တော်တို့ဟိုတတွင်းမကြည်လည်မှုတွေအကြောင်းပေါ့နော်တတွင်းမကြည်လည်မှုတွေအကြောင်းဆိုတာလက်ရှိဒါတော်လိုင်းတပ်ဖွဲ့ဘက်ကမြို့သိမ်းတိုက်ပွဲရဲ့ပြီးရဲ့နောက်မှာသူတို့မကြည်နယ်မှုတွေနောက်ဆက်တွဲမှာသူတို့ဆန္ဒပြပွဲတွေလုပ်ကြတယ်အဲအကြောင်းလေးပြောကြမယ်ပေါ့နော်ဆရာအဲအဲ့ဒီမှာမကြည်လည်မှုဆိုတဲ့အထဲမှာကျွန်တော်အကြောင်းအရာလေးတစ်ခုပြောချင်တယ်ဗျအခုဒီဆရာတက်ထောက်ခံပွဲဆိုတဲ့ဒီသူတို့ရုပ်တံလေးတွေဆရာကြည့်ပြလားမသိဘူးအဲ့ဒီမှာပေါက်ကူတော့ပါလားမတွေ့ရအောင်ဆရာသတိထားမိလားသတိထားမိရဲ့အဲသတိထားမိရဲ့နော်အဲ့ဒီမှာဆိုရင်ဒါပေါက်ကူတော့ပြောထားလဲဆိုတော့ကာယုံကြီးကဒီပေါ်မင်းနဲ့တန်းနဲ့ဖြစ်သွားပြီပေါ့နော်အဲ့ဒါလေးပြောနေကြတော့အဲကာယုံကြီးအယုံကြီးမရှိတော့ခင်ဗျားတို့ဒါကျွန်တော်အပါဝင်ပေါ့နော်တထောက်ခံသူတွေဘက်ကအယုံကြီးမရှိတော့ဘူးပေါ့နော်အဲ့ဒါလေးပြောဆိုနေကြအဲအဲ့လိုမျိုးအဲ့ဒါနဲ့ပတ်သက်ပြောဆရာတတွင်းမကြည်လင်မှုနဲ့ပတ်သက်ဆရာဘာများသိထားလဲဘာပြောချင်လဲတတွင်းမှာတော့အဓိကဘာကြောင့်မကြည်လင်ရလဲဆိုတော့ကြည်လေးကဟိုကြီးနိုင်ငယ်ချင်းပေါ့နော်ကြီးနိုင်ငယ်ချင်းနေဟိုနှိတ်ကွတ်တာပေါ့နော်နှိတ်ကွတ်တဲ့အခါကျတော့အခုနောက်ပိုင်းကိုတော့အာဏာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာဆိုရင်လည်းကြည်လေးညီလေးအဲတခုခုဟိုတိုင်းစစ်ဌာနချုပ်တိုင်းမူတွေခုနလိုဟိုသူတို့သူ့စိတ်ထဲမှာအဲသူတို့ခိုင်းတဲ့အတိုင်းဖြစ်မလာလို့ရှိရင်ခုနလိုအဲဖြုတ်ထုတ်တက်လောက်တာပေါ့နော်ဒီဖြုတ်ထုတ်တက်မင်းအောင်လည်းသူ့လောက်တာကြည့်ပဲအမှန်လို့ညီလေးကထင်ခဲ့တာထင်ခဲ့တော့အောက်လက်ငယ်သားပေါ်မှာအဲခုနအရင်တော့ဘလောက်ပဲဟိုတော်ခဲ့တော်ခဲ့ကောင်းခဲ့ကောင်းခဲ့ပေါ့နော်ဒါပေမဲ့မင်းအောင်လည်းဟိုသူ့ရဲ့လိုဘက်မပြည့်လို့ရှိရင်ဟုတ်တယ်မပြေးလို့ရှိရင်သူဖြုတ်ထုတ်တက်လောက်တယ်တကယ်တမ်းလဲဒီခုနကဟိုဘလို့ပြောရမလဲဆိုတော့ပြည်သူလူထုပေါ့နော်အဓိကတော့ပြည်သူလူထုထောက်ခံမှုကြဆင်းလာတဲ့အခါမှာအဲသူတို့ရဲ့အပြုတ်ပွဲမှုတွေစလာတာပေါ့အမျိုးသမီးကြောက်ရတယ်လို့ကြားစလာတာပေါ့နောက်တစ်ခုကအဲသူတို့ရဲ့ခုနကဒီညင်လေးပေါ့နော်ဒီစစ်တပ်ကဗိုလ်ချုပ်တွေရဲ့မကောင်းတဲ့ညင်လေးကိုသိနေတာပေါ့သိနေဒီဟိုပြည်သူပိုက်ရက်တီလာတဲ့ကိုလို CDL တွေကလည်းအဲသူတို့ရငယ်ကျုံငယ်နာတွေတိနေတဲ့အခါကျတော့ခုနလိုမျိုးသိတယ်မလားဟိုဘယ်သူကဘယ်လိုစိတ်ဓာတ်မျိုးရှိတယ်ဆိုတာဒါမျိုးလေးနေဖြစ်လာပြီးတော့တဖြည်းဖြည်းနဲ့သူတို့ဟိုကြာဆုံးတဲ့အပိုင်းကိုရောက်လာတာပေါ့ရောက်လာတဲ့အခါကျမှအဲသူ့ကိုအပြစ်မြင်ကအပြစ်မြင်ပေါ့မင်းကြောင့်ပေါ့ဒါမင်းပုံလာလို့ဆိုတကယ်တမ်းမဟုတ်ဘူးဟိုတကယ်တမ်းဒီဟိုလောဘတက်ပြီးတော့ဟိုအာနာကိုတဲအာနာမှဟိုတိန်တယ်သူကြောင့်တရခံရတော့ဒါမင်းအောင်လိုက်ပေါ့နော်မင်းအောင်လိုက်ပြီးเอาล่ะไอ้โซเวนဟုတ်တယ်မလားไอ้ကမှမှာတော်ဟောဟောပေါ့အစင်လိုက်အစင်လိုက်ပေါ့အကုန်လုံးမှာတော့ဒါအပြစ်ရှိတယ်ပေါ့เนาะအရင်ကတည်းကမှပြည်သူရဲ့ဟိုစိတ်ဆန္ဒမပါဘဲနဲ့ဒီကောင်နေတိမ့်ခဲ့တာပေါ့เนาะဒါအောင်မှသူတို့ဟိုမလုတ်တင်ဘူးမလုတ်ထိုက်ဘူးဆိုတဲ့ဟာမျိုးသူတို့ဆွေးနွေးတိုင်ပင်မှုမရှိဘဲနဲ့ခုနကဟိုအမြဲတမ်းပဲပေါ့เนาะအတဲအားဓမ္မသူတို့ရဲ့လောဘတွေနဲ့ပဲတိမ့်ခဲ့လို့လောဘကြီးလာရင်လူတွေကဒါပြုတ်ကွဲမှုပေါ့เนาะပြုတ်ကွဲဖို့ပိုင်ဆလာတာဟုတ်ကဲ့အဲဆရာဆွဆွဆရာနဲ့ကျွန်တော်လည်းကြည့်ပြတယ်လေဟိုရှမ်းမြောက်မှာစစ်တပ်ကမြို့တွေကိုလက်လွတ်နေရတဲ့အချိန်မင်းအောင်လည်းဘာလုပ်နေရဆရာမင်းအောင်လည်းခုနလိုမယောင်ရစီဘူးပေါ့ဒီလေးကဟိုကြက်မွေးကြီးလုံးပဲခုနလိုပုံစိမ့်တုံးကြီးလို့ဟုတ်တယ်မလားဟိုစပားဆိုင်ပဲဘာညာပေါ့ဒါတွေကတော့ခုနလိုအချက်ပြေပေါ့ကွာသူကခုန normal ပုံမှန်ဖြစ်နေတယ်ဆိုတော့ဥစ္စာကိုသူကပြည်သူကိုချပြခြင်းတာဒါပေမဲ့သူပုံမှန်မဟုတ်ဘူးဆိုတာကပြည်သူကတည်မိတာဟုတ်တယ်ဟုတ်တယ်နော်ဆရာအဲနောက်တစ်ခုသိရတတွင်းမကြည်လည်မှုလို့ပြောရမလားပေါ့နော်တမန္တလေးတို့နောက်ဒီစကိုင်းအဆက်ပေါ့နော်အဲ့ဒီဘက်ကပြည်စော်တီတွေကိုသူတို့လက်နက်မတက်ဆင်ပေးလို့ပေါ့နော်အဲသူတို့ပောက်ကွဲနေကြတယ်နောက်တစ်ခုကဘလို့ဖြစ်လဲဆိုတော့ပြည်စော်တီတွေကသူတို့ကိုသူတို့ဒါလက်နက်ကင်ပြီးသွားလို့ရတယ်ဆိုတဲ့ပုံစံမျိုးပေါ့နော်လက်နက်ကင်သွားလာကြတယ်ဟိုမှာဓားပိုင်လည်းပါမယ်အတူပိုင်လည်းပါမယ်ပေါ့နော်အဲ့တော့ဘလို့ဖြစ်လဲဆိုတော့စကားစားလောက်ခံရဲတွေကဖမ်းပြီးတော့ဥပ္ပိုလ်ထောင်ထဲထည့်လိုက်တယ်ပေါ့နော်အဲ့ဒါချင်းပောက်ကူတော့ပောက်ကွဲနေတာပေါ့ပြင်းနေဟုတ်ပောက်ကူတော့ပောက်ကွဲနေတာအာသူအဲ့ရှေ့ပိုင်းမှာလဲသူပြောတယ်ဗျာတိလားပြောတယ်ဆိုတော့နာစကားဥက္ကဋ္ဌကြီးဆင်းပြီးရောနော်အာနာစကားဥက္ကဋ္ဌကြီးရတာဖျားရခါကြီးပေါ့သူအနေနဲ့ပြောလို့ပြောနေတယ်ဗျာသူတို့ဘုရားကဘလို့ဖြစ်နေလဲဆိုတော့ပြောလဲမပြောရဲဘူးအဲ့လိုအခြေအနေမျိုးဖြစ်နေပါလားအဲဗာဒုချုပ်ကြီးကိုဒါကာချုပ်ကြီးနေရာပေးပါတော့ဟိုလူကလည်းမပေးဘူးဟိုလူကလည်းနိုင်ငံတော်ဝန်ကြီးချုပ်တဲ့ပြီးရာကြီးသမရရတယ်ပြီးကာဝေးဦးစီးချုပ်တဲ့နောက်ရှိပါသေးတယ်နာဆာကဥက္ကဋ္ဌရတယ်အများကြီးပဲယူထားတာဟိုလူကလည်းမပေးဘူးအောက်ကလည်းမကျင်တတ်ဘူးအဲ့လိုမျိုးတွေဒါစစ်တပ်ကလက်ရှိဖြစ်နေတာပေါ့နော်အဲဒါကတော့သူတို့တက်တွင်းကမကြည်လင်မှုပဲပေါ့နော်ဆရာအဲအဲ့လိုမျိုးနောက်ဆက်တွဲမှာဒါစစ်တပ်ကဘလို့ပုံစံမျိုးတွေဖြစ်လာနိုင်လဲဆရာကျွန်တော်ဒါအိန္ဒိချင်းဒါဘင်္ဂလားဒေ့ရှ်တို့ဘာလို့ဆိုလို့ရှိရင်လဲ
ဒါဝန်ကြီးချုပ်ကိုလည်းထွက်ပြေးရတဲ့အနေထားဖြစ်တယ်ပေါ့နော်ရှေ့မှာပေါ့ဒါဒါဟိုကိုတို့ရဲ့ဟိုပြည်သူတွေရဲ့စီလုံးမှုပေါ့ပြည်သူတွေရဲ့စီလုံးမှုကိုကိုတို့ကနမူနာပြန်ကြည့်မယ်ပေါ့နော်ဟိုအတူယူတင်တာပေါ့ကွာခုကပထမဆုံးကိုတို့တိလိလင်ကနိုင်ငံတမရထွက်ပြေးတယ်ပေါ့နော်ထွက်ပြေးပြီးတော့ခုနပြည်သူလူတို့ကဒီတမရအိမ်မှာပဲညီလေးညီမမှာခုနရေကူးတဲ့လူကရေကူးတယ်ခုနတမရအိမ်ရပေါ်မှာတက်ပြီးတော့ဖဲရိုက်နေတဲ့ကောင်တွေရောခုနထမင်းစားပါတယ်ပျော်စရာကြီးပဲဒါတိလိလင်ကနိုင်ငံပြည်သူတွေကစီလုံးညီညွတ်တဲ့အခါကျတော့ဒီအာနာရှင်တို့ခုနလိုဟိုခုနမယောင်ရစီလူအလုံးလုံးနေတဲ့ကောင်တွေပေါ့နော်နိုင်ငံတော်တကယ်ခေါင်းဆောင်ကောင်းမပီတာတဲ့ကောင်ရေရှင်းမရှိတဲ့ကောင်တွေဟိုထွက်ပြေးသွားတာဒါတိလိလင်ကတမရထွက်ပြေးတဲ့နမူနာကိုကြည့်ဒုတိယအဲကိုရောဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ပေါ့ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ဆိုတော့အခုထွက်ပြေးပြီပေါ့နော်ဒါဘင်္ဂလားဒေ့ရှ်နိုင်ငံပြည်သူတွေကနေပြီးတော့အလုံးဝဒီခေါင်းဆောင်ကောင်းမပီတာပဲနဲ့ဟိုဟိုကဖြစ်တဲ့လူတွေကိုရည်ရှင်းမရှိတဲ့လူပေါ့နော်အခုအဲ့ဒီလူတွေကိုခုနမောင်းထုတ်တဲ့ပွဲပေါ့ဒါတိရီလင်္ကာဆိုတော့ကိုတို့မြန်မာနိုင်ငံရဲ့အနောက်တောင်ဘက်မှာရှိရယ်ပဲအဲတဖြည်းဖြည်းနဲ့တိရီလင်္ကာနဲ့ယူပါအခုဘင်္ဂလားဒေ့ရှ်ကတော့ကိုတို့မြန်မာနိုင်ငံရဲ့အနောက်ဘက်ပေါ့ဒီတတိယအကြိမ်ကတော့မြန်မာနိုင်ငံကခုနရည်ရှင်းမရှိတဲ့ဟိုအတဟိုကြီးတဲ့စစ်ကောင်းဆောင်တွေပေါ့နော်ပုံမလာတဲ့ကောင်တွေကိုဒါမောင်းထုတ်အောင်ပါပေါ့အခုချိန်မှာတော့ကိုတို့ပြည်သူတွေအနေနဲ့ရှေ့ရတခြားနိုင်ငံတွေကိုနမူနာယူပြီးတော့ပို့ပြီးတော့တိရီလင်္ကာကပြည်သူတွေလိုဘင်္ဂလားဒေ့ရှ်ကပြည်သူတွေလိုဒီချိန်မှာတကယ်အရှိန်အဟုန်နဲ့တနိုင်ငံလုံးကပူးပေါင်းပြီးတော့ဒါဟုတ်တယ်လောကမှာရှိစစ်ကောင်းဆောင်အုပ်စုတွေကိုမောင်းထုတ်ရမယ်အချိန်ရောက်လာပြီပေါ့ဟိုမြင်အောင်သေးရပေါ့နော်ခုနလိုဟိုတမရဟိုပါပေါ့မြင်အောင်လာရင်တော့စိုးဝင်းတို့အိမ်မှာရှိတတ်ပါတဲ့ပုံစံမျိုးတွေပါလာတော့မှာပေါ့ကိုတို့ပြည်သူတွေကဟုတ်တယ်ဆရာအခုကစစ်တပ်ကဘလို့ဖြစ်နေလဲဆိုတော့စစ်တပ်ကသူတို့မှာဒါရည်မှန်းချက်၃ခုရှိရပါတော့ဟုတ်တယ်တက်ကိုကောင်းအောင်လုပ်ပြည်သူရှိအောင်နေစစ်ကိုနိုင်အောင်တိုက်ပါတော့ဟုတ်တယ်အဲတက်ကိုလည်းကောင်းအောင်မတီးဆောင်နိုင်ဘူးမှန်တယ်ပြည်သူရှိအောင်လည်းမနေနိုင်ဘူးစစ်ကိုလည်းနိုင်အောင်မတိုက်နိုင်ဘူးဒါကတက်မတော်တရမှာရှိတဲ့အရေးချင်းလားပေါ့နော်နောက်သူတို့ပြောကြတာနောက်ဆုံးရှိပါတယ်အာတရားသောစစ်ကအောင်နိုင်ရမယ်ပေါ့နော်အခုကသူတို့မတရားလို့ကြာရှုံးနေတာဒါရှမ်းမြောက်ကမြို့သိမ်းတိုက်ပွဲတွေကမျက်မြင်ပဲပေါ့နော်ဟုတ်တယ်အဲဆိုတော့ကျွန်တော်တို့အခုဒါအောင်မြင်မှုတွေကျွန်တော်ပြန်ကြည့်ကြမယ်ပြန်ကြည့်ရမယ်ဆိုရင်ဒါဒီရက်ထဲမှာအာဩဂတ်လ6ရက်နေ့မှာဆိုရင်ဒါကြောက်ဟိုပါပေါ့နော်ကြောက်မဲပေါ့ကြောက်မဲမြို့သိမ်းတိုက်ပွဲအဲဒီမှာဆိုဟာဝဇာ3စီးဒါစစ်တပ်ကမီးရှို့ပြီးထားခဲ့မနိုင်တော့လို့ဟုတ်တယ်အဲဒီမှာဆိုရင်ဒါ9-1 9-2တရင်နေရှိရဲ့အဲဒီမှာဒါဘွင်လာတဲ့ဥစ္စာတွေဆိုဒီကောင်တွေကတော့လော်ကြတာပေါ့နော်ပြည်သူတွေကိုတနက်တွေထောက်ပါထောက်အဲ့လိုမြင်ကွင်းမှာမဟုတ်တာဗျပန်းစည်းတွေနဲ့အမှန်ကန်ကြိုဆိုနေကြတာဟုတ်တယ်ဟုတ်တယ်မလားဟုတ်တယ်ဟိုသူတို့လိုမျိုးလေးဟိုဝင်လာတာနဲ့ဒါလက်အုပ်ရှိဘင်ခံဒီအဲ့လိုမဟုတ်ဘူးဗျာတည်ရမလားအကြောက်တရားနဲ့အမိန့်အောက်နဲ့တွားတာမဟုတ်ဘူးပြည်သူတွေကသူတို့တကယ်ကိုလွတ်လပ်ပြီးတော့လွတ်လွတ်လပ်လပ်နေပေါ့နော်လွတ်လပ်လပ်ရှင်တဲ့ရှိတဲ့အတိုင်းဟိုကြိုဆိုခွင့်ရှိတာပေါ့ရှိတာတကယ်အာရဝါတကယ်အာရဝန်တာစရာတကယ်မြင်ကွင်းနေပေါ့ဟုတ်တယ်ဟုတ်တယ်ဆရာအဲ့ဒီမှာဆိုလို့ရှင်ဒါမြင်ကွင်းမှာဆိုတာကျွန်တော်ရင်ထဲကိုထိထိတဲ့ဥစ္စာလေးပေါ့နော်ဒါကြောက်စဲမြူသိန်းတိုက်ပွဲမှာအဲရဲဘော်တအူးပေါ့နော်ဒီ MND ရဲ့ရဲဘော်တအူးကသူငယ်တော့ငယ်အောင်ပဲပြောသေးလားစည်ရေးစွမ်းရည်ပြည့်ဝနေတဲ့ပုံရိပ်ကလေးရဲ့မြုံဝန်းမှာသူတို့မျောလင်းချက်ရောင်ကြီးရဲ့နောက်ပြီးလို့ရှင်မျက်လုံးတွေအယောင်တောက်နေတယ်ဒါလေးတွေကျွန်တော်တို့မြင်ရတယ်ဒါကရှေ့ဆက်ဖို့အတွက်ခွန်အားရတယ်လို့ကျွန်တော်တို့ပြောလို့ရတယ်မှန်တယ်ဒီနေ့ဒါနဲ့အတူပဲပေါ့နော်ကျွန်တော်တို့ဒါအခုလက်ရှိဆိုလို့ရှင်အဲကျွန်တော်နောက်ဆုံး message လေးပေးရှင်တာလေးတစ်ခုရှိရပါတော့အခုစစ်တပ်ကဒါပြိုကွဲဖို့အတွက်အမြင့်ဆုံးအခြေအနေကိုရောက်နေပြီ။ဟုတ်တယ်။အဲ့လိုအခြေအနေမှာကျွန်တော်တို့ကဟိုဒါတခြားသောပေါ့နော်ဒီဟိုတိုင်းဟန်တာတော်လိုင်းတက်ဖွဲ့ရေအကုန်လုံးပေါ့နော်။ကုဒေတာတစ်ခုတည်းလွတ်မြောက်ရေးကဒါဘယ်လိုပြောမလဲ။မှန်ကန်တဲ့လွတ်လပ်ရေးမဟုတ်ဘူးပေါ့နော်။အဲ့တော့ကျွန်တော်ဒီရှမ်းမြောက်ပြီးသွားလို့ရှိရင်လည်းဒါတွင်းထဲမှာလက်ရှိဒါနေပြီးတော့အလုံးရင်းနဲ့အကုန်လုံးဝင်ပြီးရောစောင့်မယ်ဆိုလို့ရှိရင်ဆက်ကဆက်တရှိချင်းနဲ့ပြုတ်ကြနိုင်တယ်။ဒီလိုမှမဟုတ်ဘဲနဲ့ကုဒေတာလေးကိုဒါငါတို့ဒေတာလေးရရင်ပြီးရောဆိုတဲ့ပုံစံမျိုးနဲ့ထပ်ပြီးတော့ထိုးစစ်မစင်ဆက်ကဆက်ပြန်ပြီးထိုးစစ်ဆင်လာနိုင်နေဆိုတော့ message လေးကိုကျွန်တော်ပေးခြင်းတယ်ပေါ့နော်ချိန်ဟုံနဲ့လည်းအခုကသွားမှာပါပေါ့နော်ညီလေးအခုချိန်မှမြင်တဲ့အတိုင်းပဲအဲရှမ်းမြောက်ပြီးရင်အခုကိုတို့မန္တလေးတိုင်းနာကတ်လာပြီအဲနောက်တစ်ခုကခိုးလန်တို့ပါတော့ဒါပြည်သူရဲ့ဟိုကိုတို့တော်လန်ပြည်သူနဲ့တော်လန်ရဲဘော်တွေနဲ့ဒါတသားတဲ့ကြနေလို့ဒါလေဒီအောင်ပွဲတွေကရနေတာပေါ့နော်ဒီထက်ကိုတို့ကထပ်ပြီးတော့ဟိုစီးလုံးမယ်ဆိုရင်ခုနရှေ့မှာပြောခဲ့သလိုတိရီလင်္ကာနိုင်ငံကပြည်သူတွေလိုဘင်္ဂလားဒေ့ရှ်ကပြည်သူတွေလိုတပြိုင်တည်းတချိန်တည်းမှာဟိုအပြည့်ပြင်ရုံးမယ်ဆိုရင်ဒါမကြခင်မြေအောင်လိုင်းတို့ကထွက်ပြေးရမယ်အနေထားရောက်လာလိမ့်မယ်လို့ဟိုကြိုတင်မြင်နေပေါ့လေဟာဟုတ်ကဲ့ပါဆရာကျေးဇူးများတက်ပါကျေးဇူးတင်ပါ